ဘာလဲဆိုရင်တဲ့ဆရာတို့ cleaning the window ဆိုရယ်နော်ဆရာတို့နော် suggest လို့ပဲနော် like တဲ့တွေ့ရနော် like ဆိုတာ suggest လို့ပဲ cleaning the window ဆိုရယ်ပြတင်းပေါက်ဒေသရှင်းလောက်တာ sweeping the floor တဲ့ကျန်းကိုတပြည့်စီလဲတာနောက်ပြီးတော့ and doing the dishes ပကံနေစီကြောတာနော်အဲ့ဒီဥစ္စာတွေကိုဘာလဲဆိုရင်ဆရာတို့စနေနေ့တိုင်းသူအိမ်မှာတမိသားစုလုံးလုပ်ကြတယ်like like the to ne comma sin do so suggest or first paragraph do you know suggest developing in sense of responsibility and unity suggest ne like the to and more okay help you know okay next it in this way my children become more responsible and cooperative no any lu a lou lai chin in this way any lu lou lai chin jao no တနည်းအားဖြင့်အဲ့ဒီလိုလုပ်လိုက်ခြင်းအားဖြင့် in this way ဟုတ်ပြီနော် in this way ဒါကဘာလဲဆိုရင် adverb နဲ့တုံးတယ်နော်နော်အဲ့ဒီလိုလုပ်လိုက်တဲ့အတွက်ကြောင့်ဤနည်းအားဖြင့် in this way adverb နော်ဤနည်းအားဖြင့် my children သူ့ရဲ့ကလေးတွေဟာကျွန်တော်ရဲ့ကလေးတွေဟာ more responsibility ဆရာတို့ sorry more responsible and cooperative more ဆရာတို့ဘာလဲဆရာတို့ဘာလဲComparative adjective နော် comparative degree နော်ဆရာတို့ပါလို့ဆိုပို့၍နော်ပို့ပြီးတော့တာဝန်ယူမှုပို့ပြီးတော့တာဝန်ယူနိုင်တဲ့ရည်ချင်းလေးရှိလာတယ်ပို့ပြီးတော့ပူးပေါင်းဆောင်ရွက်လုပ်တဲ့ cooperative နော်ပို့ပြီးတော့ပူးပေါင်းဆောင်ရွက်လုပ်တဲ့စိတ်ဓာတ်ကြီးပို့ပို့ရှင်သန်ဖြစ်ထွန်းလာတယ် become more responsible and cooperative ပြောရင်နော်union the unity you know united sabi ဟုတ်ပြီနော်ဒီလိုစီးလုံးညီညွတ်နေเนาะပူပေါ့ဒီကပူပေါ့ဆောင်ရွက်လာနိုင်စွာဒီပို့ပြီးတော့ဖြစ်လာတယ်ပို့ပြီးထွက်လာတယ်ဟုတ်ပြီနော် next paragraph all Sundays are စနေနေ့ပြီးတော့လည်းเนาะဒီနေ့ဝင်နေနေ we usually engage in outdoor activities เนาะဆရာတို့ဒီနေ့ဝင်နေကြရင်လည်းတဲ့ဘာလို့ဆိုအပြင်ဘက်လှူရှားမှုကြီးတဲ့နော်ပြင်ပက်လှူရှားမှုခုနကစနေနေ့တိုင်းရတော့အိမ်တွင်လှူရှားမှုပေါ့ indoor activities ပေါ့အခု outdoor activities ပေါ့နော် streaming လေးရ outdoor activities ဘာလဲဆိုရင်ဆရာ like လာပြန်ပြီ suggest လို့ပဲ like jogging or cycling in the park နိုင်ငံထဲမှာလမ်းလျှောက်တာ jogging golf ကို ing လုပ်ထားတာနော် noun အနေနဲ့သုံးတယ် cycling နော်cycling ကိုနီးတူစားပဲ cycling ဒီလဲ buff ကို i ဒီ cycle လဲပတ်ဒီတနည်းအားဖြင့်ဆရာတို့ကလည်းစပိန်စီးတယ်နော်စပိန်စီးတယ် cycling နော်ဆရာတို့လမ်းလျှောက်တာနောက်ပြီးတော့ဘာလဲပန်းရံတွေမှာပတ်ပြီးတော့ပြေးတာဒါမျိုးလေး and sometimes we do indoor activities တခါလေးကြာရင်တော့တနည်းအားဖြင့်ဒီအပြင်မထွက်ဖြစ်ဘူးဆိုရင်အိမ်ထဲမှာပဲဟုတ်လားဆရာတို့အဲ့ဒီ leisure time တွေလုပ်တယ် especially weWhen it rains, မိုးရွာတဲ့အခါလေးဆိုရင်ဆရာတို့ကလည်းအိမ်ထဲမှာပဲလေ့ကျင့်ခန်းကြီးလုပ်တယ်။ As a result, no, in this way, no, ဆရာတို့ဒီနေ့ဆင်တူတာလေးနော်။တနည်းအားဖြင့်ဒီနေ့နော်အဖြေအနေနဲ့ဆိုရင်ရလက်အနေနဲ့ဆိုရင် My children enjoy doing physical exercise and later realize its value. တန်ဖိုးတည်။တန်ဖိုးကိုနားလေသဘောပေါက်တယ်။နော်နောက်ပိုင်းမှာတန်ဖိုးအဲ့တော့ဆရာတော်ပါလို့ဆိုသူတို့ကျွန်တော်ရဲ့ကလေးတွေကဘာလဲဆိုအဲ့ဒီလိုမျိုး physical exercise နော်ကာယလေ့ကျင့်ခန်းတွေလုပ်ရတာမျိုးလည်းဘာဖြစ်လဲပျော်လာတယ်ပြီးတော့နောက်ပိုင်းမှာအဲ့ဒီတန်ဖိုးတွေလည်းနားလေသဘောပေါက်လာတယ်နော် my family has settled into these regular routines နော်အဲ့ဒီလိုမျိုး ਨੇ routine သူ့ရဲ့နော် routines ဒီလေပတ်မှုเนาะဒီလိုမျိုးပုံစံနဲ့သူ့လေပတ်မှုဟုတ်တယ်ပုံစံချထားတယ်เนาะအဲ့လိုလိုမျိုးအကွက်ချထားတယ်အဲ့လိုလိုမျိုးလေပတ်မှုဖွင့်ရဲ့နောက်ပြီးတော့ဆရာတို့ဒင်နာအထူးပြင်သူတွေပြောသွားတယ်ဆိုရင်ဆရာတို့ဗာလဲဆိုရင်အဲညနေစာစားရင်မိသားစုအတူစားတယ်နောက်တစ်ခုကစနေနေ့တိုင်းမှာတန်ရှင်းလေးတော့အိမ်တွင်းတန်ရှင်းလေးလုပ်ကြတယ်တနေ့ဝင်နေ့မှာဆိုရင်ဆရာတို့ဗာလဲအပြင်ပန်းညံကိုထွက်ပြီးတော့လိုက်လျှောက်တာဆိုရင်စီးတာဒါပြီးလို့မိုးရွာတယ်ဆိုရင်တော့အိမ်ထဲမှာပဲ physical exercise တွေလုပ်တာတော့ဒါမျိုးတွေအဲ့တော့လေဆရာတို့ကနော်အ
a hobby, no? I don't think it's difficult for your family to get in these rules. Any lebamu, any no, any jinlemu, jinlemu, no, any lo jinlemu le, no, lopua, nimi dazu, lomasumle, a kakaroshima mubabu. I hope you will find them beneficial to your family. No, eh, me and me dazu later, a jupiton late, no, a ju gongjuri. I hope you will find them beneficial to your family. Why don't you try them out? No, balu malu naya malu. No, kamyaale kamyaami dazu. Aitlo mu balu malu naya malu. Why don't you try them out? Aitmo shibare ang jisu timare.